တလေးမင်္ဂလာပါရှင်စပင်လေးကဘယ်လိုပုံစံလေးလုပ်ချင်လဲတလေး အပေါ်ရီဘောင်းလုပ်ပြီးတော့အောက်ကိုအပေါ်ရီဘောင်းလုပ်ပြီးတော့ကာလာဆို ကလာဆိုခုနပြောအဲ့လိုမဟုတ်ပါဆက်ဆက်လာခြင်းပြောတဲ့ပုံစံ စီပန်းလုပ်ချင်တာ စီပန်လုပ်ချင်တာအသေးစပင်ကစမစစ်ကြည့်လိုက်တဲ့ခါကျတော့စီပန်လုံးလို့မရဘူးစီပန်လုံးလို့ရှင်လဲ तू ကပုံသွင်းပေးမှအဆင်ပြေမှာဆိုတော့တဲ့ကစီပန်မလုပ်တော့နဲ့နော်အကောင်းဆုံးအကြံပေးရမယ်ဆိုလို့ရှင်အပေါ်ရီဘောင်းတက်တက်ရဲလုပ်ပြီးတော့ကာလာလေးညှိလိုက်စီပန်မလုပ်လဲအဲ့ဘယ်လိုလေးပြောင်းလဲသွားမလဲဆိုတာကိုနော်လုံးဝပြလိုက်မယ်အဆင်ပြေလားနော်ဟုတ်ပြီအဲ့ဆိုလို့ရှိရင်စီပန်မလုပ်လဲသမင်ဘယ်လောက်လှသွားလဲဘယ်လောက်ပြောင်းလဲမှုရှိသွားလဲဆိုတာကိုလုပ်ပေးမယ်နော်ကာလာဆုံးမယ်အပေါ်ရီဘောင်းလုပ်နော်ဘာတွေတောင်းဆိုခြင်းသေးလဲ လှအောင်လုပ်ပေးရ အဲ့ဒါပဲလားဟုတ်ပြီအဲ့ဆိုရင်အလှတော့လုပ်ပေးလိုက်မယ်လीနော်နောက်တစ်ခေါက်ကြတော့မှစီပန်ပေါ့အခုပဲစားလိုက်ရအောင်လေ